Hey Cortana, may the force be with you. Don't try to frighten us with your sorcerer's ways, Lord Vader. Cortana ဆိုတာ Windows 10မှာစပါလာတဲ့ Microsoft ရဲ့ Digital Assistant ပေါ့နော်။ဒီလိုမျိုး Google မှာဆိုရင် Google Assistant နဲ့ Apple မှာဆိုရင် Siri ရှိရပေါ့။အဲ Google Assistant ကိုအခုကျွန်တော် Android Marshmallow နဲ့ Nokia Phone တွေမှာရပြီဆိုရင်လည်း Android Phone တိုင်းမှာမရသေးပါဘူး။ဒါကြောင့်မရသေးတဲ့အချိန်မှာ Cortana ကို Android Phone တွေမှာဘယ်လိုသုံးမလဲ။ Cortana နဲ့နှစ်ပါးဘယ်လိုသုံးမလဲ။ကြည့်ကြည့်လိုက်အောင်။โอเคပထမဆုံးကျွန်တော်တို့ Cortana ကို Play Store မှာတောက်ပြီးတော့ download ဆွဲပြရပါမယ်။အဲကျွန်တော် Cortana မြန်မာပြည်ကနေပြီးတော့ download ဆွဲလို့မရတဲ့ app ဖြစ်တာကြောင့် VPN သုံးပြီးတော့ download ဆွဲမှာပါ။ Play Store မှာဒီလိုမျိုးမြန်မာနိုင်ငံက download ဆွဲလို့မရတဲ့ app တွေကို VPN သုံးပြီးတော့ download ဆွဲနည်းကိုကျွန်တော်တို့ video ရဲ့ description မှာပေါ်ပြထားပါတယ်။ဒါဆိုခုဒီမှာကျွန်တော် Cortana လို့ရိုက်လိုက်မယ်။โอเคပြင်း install away မယ်ခုဒါဆို Cortana ကို installing လုပ်နေပါเนาะဒါဆိုခု open လုပ်လိုက်ပါကျွန်တော်ခု Cortana app ထဲကိုရောက်ပြီဆိုရင်ဒီ app ကနေ permission တောင်းပါလိမ့်မယ်ဒါအကုန်လုံးကို allow လုပ်ပေးရမှာပါကဲလို့ဒီ app က permission တွေ down လဲဆိုတာကိုတည်ကျင်တယ်ကိုယ် menu ရဲ့ page နဲ့ဆိုရင်တော့ကျွန်တော်ဒီ sim မှာ setting တွေကိုဝင်လိုက်ပါ permission ပေးရနီလန်းတော့ကျွန်တော် phone တစ်ခုနဲ့တစ်ခုမှမတူနိုင်ပါဘူးဒါပေမဲ့များသောအားဖြင့်တော့ကျွန်တော်ဒီ application list ထဲကို phone ထဲမှာတွင်ထားတဲ့ application တွေကိုတောက်လိုက်ပါပြီးရင် Cortana ရှိတောက်လိုက်ပါပြီးရင်ဒီအောက်မှာ app permission ဆိုတာရှိပါတယ်ဒီကနေပြီးတော့သူ down တဲ့ permission တွေကိုကျွန်တော်တို့ကို menu ရဲ့ပေးလို့ရပါတယ်ဒီမှာ application တစ်ခုကမလို app ဘူးလို့ထင်လောက်တဲ့ permission ကိုတောင်းထားတာတွေ့ရင်တော့ခင်ဗျားတို့မပေးတာအကောင်းဆုံးပါပဲ။ဟုတ်ဒါဆို permission ပေးပြီးသွားပြီဆိုရင်ကျွန်တော်တို့ Cortana လေးပြောင်းဝင်ပါမယ်။အခုဒီ setting ကိုရောက်ပြီဆိုရင်ကျွန်တော်တို့ agree ဆိုတာနှိပ်ပြလိုက်ပါ။โอเค Cortana ကိုအသုံးပြုဖို့အတွက်ကျွန်တော်တို့ Microsoft account ခုလိုပါတယ် Windows 10သုံးတဲ့လူတော်တော်များများတော့ကျွန်တော် Microsoft account ရှိပြီးသားဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့ကို Microsoft account ဖွင့်ထားတဲ့ email နဲ့ password ရိုက်ပြီးတော့ဝင်သုံးနိုင်ပါတယ်ကဲလို့ကို Microsoft account မရှိသေးဘူးဆိုရင်လည်းဒီမှာရင်တန်းဖွင့်လို့ရပါတယ်ဒီအောက်က create one ဆိုတာလေးကိုနှိပ်လိုက်ပါဒီမှာကျွန်တော်တို့ဖုန်းနံပါတ်နဲ့ဖွင့်လို့ရတယ်လို့ email address နဲ့လည်းဖွင့်လို့ရပါတယ်ဒါတော့ခုကျွန်တော်ဖုန်းနံပါတ်နဲ့ဖွင့်တာကိုပြလိုက်ပါမယ်။ကြည့်လို့ခင်ဗျားတို့က email address နဲ့ဖွင့်ကြတယ်ဆိုရင်လည်းဒီအောက်က use your email address instead ဆိုတော့နှိပ်ပြီးတော့ဖွင့်နိုင်ပါတယ်။ခုကျွန်တော်ဖုန်းနံပါတ်နဲ့ဖွင့်မယ်နော်။ပြီးရင်အောက်က next ဆိုတာလေးကိုနှိပ်ပြလိုက်ပါ။အခုဆိုရင်ကျွန်တော်ဒီကိုဖွင့်ထားတဲ့ဖုန်းနံပါတ်ထဲကို Microsoft ကနေ code ခုပို့ပေးပါလိမ့်မယ်။ခဏလောက်စောင့်လိုက်ပါ။မဆိုရင်အခု code ခုဝင်လာပြီပါနော် 5615 ဆိုလို့ထပ်နှိပ်ပြီးတော့ organ nest ကိုနှိပ်ပြီးလိုက်ပါဟုတ်ကဲ့အခုဆိုဒါ Cortana ကိုအသုံးပြုလိုက်ရပြီပါနော်အဲဒီမှာကျွန်တော်တို့ Microsoft ခုနဖွင့်ထားတဲ့ account တွေကျွန်တော်တို့ကိုယ့်ရဲ့ profile ကိုဖြည့်ပေးရပါမယ်အဲဒီမှာကိုယ်ဝင်နေတဲ့ credit တွေပါတယ်ဒါကျွန်တော် random change ဖွင့်လိုက်ပါပါနော်ဒါတော့ခင်ဗျားတို့အမှန်ထည့်ပေးရင်တော့ပိုကောင်းပါလေဒီကောင်က app ကကိုမွေးနေတဲ့တဆိုင်နဲ့ချက်လက်တွေလည်းယူမှာဆိုတော့မှန်ကန်ဖြည့်ပေးရပိုကောင်းပါလေ country မှာမြန်မာကိုယူပေးပါမြန်မာပါပါလေကဲပြီးရင် organize ကိုနှိပ်ပေးပါဒါတော့အခုကိုနာမည်ကိုCortana တောင်းတာပါအဲခင်ဗျားတို့သူအတန်ထွက်လို့ comment နာမည်ကိုပြလိုက်ပါမြန်မာနာမည်ရတော့အတန်ထွက်တာနည်းနည်းတော့ခင်းနေဗျဒါတော့ဒီ app ရဲ့အကြောင်းပေါ့နော်ကိုကြိုက်တဲ့အကြောင်းကိုထားလို့ရပါတယ်ကျွန်တော်တို့ဒီအကြောင်းလေးပဲထားလိုက်မယ်
ဟုတ်ကဲ့ဒါကတော့ကျွန်တော်တို့ Cortana ကို lock screen မှာအသုံးပြုမလို့မရပါ။အဲကျွန်တော်တို့ lock screen မှာထားလို့ရှိရင်နည်းနည်းရှုပ်တဲ့အတွက်ထားတော့ပါဘူး။ skip လုပ်လိုက်ပါတယ်။ခုဆိုရင်ဒါ Cortana ကိုစတင်အသုံးပြုရပါပြီ။ Cortana မှာအသုံးပြုလို့ရတဲ့ command list တွေအကုန်လုံးသူ့ကိုခိုင်းလို့ရတဲ့ဟာတွေအကုန်လုံးကိုကျွန်တော်တို့ post ခုနဲ့တက်တက်ဖော်ပြပေးမှာဖြစ်ပါတယ်။အခုကျွန်တော်တို့ဖုန်းထဲမှာ Cortana ထည့်ပြီးပါပြီဆိုတော့နည်းနည်းစမ်းကြည့်လိုက်အောင်။ Hey Cortana.Wake me up at 9 p.m. Sure thing. I set an alarm at 9 p.m. Not good, Sanjimae. Sing me a lullaby. Twinkle, twinkle, little star. How I wonder what you are. Man. Okay, that's all. Not good, Sanjimae. Do an impression.ဒါဆိုခုကို Android phone မှာ Cortana ရပြီဆိုတော့ Google Assistant မရသေးလဲ Cortana နဲ့နှစ်ပါးတောင်းလို့ရပါပြီဒီလိုမျိုး how to video တွေကိုထပ်မံကြည့်ရှုရှင်နေဆိုရင်ကျွန်တော်တို့ website tagastore.mm/howto မှာထပ်မံကြည့်ရှုနိုင်ပါတယ်